ကျွန်တော်ကလေနည်းနည်းလေးဘယ်လိုပြောမလဲစိတ်ကစင်ကလေးကယောဂရှိလားမသိဘူးကျွန်တော်ကလေဘာလို့လဲဆိုတော့အဲစိတ်ပိုင်တော့ပြိုင်လိုက်တယ်တော့ပြိုင်ပြီးတော့နောက်တစ်ဆင့်ပိုင်ရင်လေကျွန်တော်ပြန်ကြည့်သေးရှိရင်ဆက်ပြိုင်တယ်မပြိုင်ချင်းထွက်တယ်အဲ့ပြိုင်မှမှဆိုလဲကျွန်တော်ဒီလိုပဲဂလန်ကဆန်လုပ်ပြီးထွက်လာခီးသွားချပိုက်တယ်ညာရင်းချင်းအဲ့လိုမျိုးကျွန်တော်ကနည်းနည်းလေးစိတ်ကစင်ကလေးကယောဂရှိတယ်ထင်တယ်စိတ်မရှိရင်ထပ်ထပြန်လာအဲ့လိုမျိုးရှိပြိုင်ဝင်ပေါင်းများစွာတော့ပြိုင်တာအခုကတော့နားထားတယ်ပေါ့နော်ပြိုင်ပွဲလည်းမရှိဘူးလေဆိုတော့ပြိုင်ပွဲရတော့မပြိုင်ဖြစ်ဘူးနားထားတယ်အဲဒါပေမဲ့ဒီကိုပြန်မရောက်ခင်ရပေါ့နော်ကျွန်တော်နေခဲ့တဲ့နိုင်ငံသားမှာတော့ကျွန်တော် unplug ဆိုပါတယ်အများကြီးပဲပြိုင်ခဲ့တာဘဝမှာပြိုင်နိုင်စင်ကျွန်တော်ကအရန်ပြိုင်တာကျွန်တော်ကလေနည်းနည်းလေးဘယ်လိုပြောမလဲစိတ်ကစင်ကလေးကယောဂရှိလားမသိဘူးကျွန်တော်ကလေဘာလို့လဲဆိုတော့အဲစိတ်ပိုင်တော့ပြိုင်လိုက်တယ်တော့ပြိုင်ပြီးတော့နောက်တစ်ဆင့်ပိုင်ရင်လေကျွန်တော်ပြန်ကြည့်သေးရှိရင်ဆက်ပြိုင်တယ်မပြိုင်ချင်းထွက်တယ်အဲ့လိုမျိုးနောက်ဆုံးပြိုင်ခဲ့တဲ့ပွဲပေါ့နော်ကျွန်တော်တို့ဒီကိုဗစ်မဖြစ်ခင်နောက်ဆုံးပြိုင်ခဲ့တဲ့ပွဲဆိုရင်ကျွန်တော် top 10 ထိပါအဲပြိုင်ပွဲတော့မပြောတော့ပါဘူးအဲ့ပြိုင်ပွဲမှာဆိုလဲကျွန်တော်ဒီလိုပဲဂလန်ကဆန်လုပ်ပြီးထွက်လာခီးသွားချပိုက်တယ်ညာရင်းချင်းအဲ့လိုမျိုးကျွန်တော်ကနည်းနည်းလေးစိတ်ကစင်ကလေးကယောဂရှိတယ်ထင်တယ်စိတ်မရှိရင်ထပ်ထပြန်လာအဲ့လိုမျိုးရှိပြိုင်ပွဲပေါင်းများစွာတော့ပြိုင်တာကျွန်တော်ကလားဟိုဘာလဲနာမည်သုံးလုံးနဲ့တရုပ်ဆောင်ကတော့တင်မေးရှာပါတယ်ဘလို့တရုပ်ဆောင်ဆိုပြီးတော့ပေါ့နော်ဘလို့မျိုးလှုပ်ဆိုပြီးတော့တင်မေးရှာတယ်ဒါပေမဲ့ကျွန်တော်ကတော့ဒူတာကျွန်တော်ကကတာနဲ့တရုပ်ဆောင်ကနဲ့တိတ်ပြီးတော့အဆင်မပြေဘူးတရှင်းဆိုတာကတော့ကောင်းကောင်းလေးဆိုတတ်တယ်ပေါ့နော်အဲဒါပေမဲ့အဲတရုပ်ဆောင်ကြည့်ဆိုရင်ကျွန်တော်ပေါက်ကြိုက်လှုပ်တာအဲ့လိုမျိုးညနေသေးနေအပြင်မှာမျက်နှာမျိုးမဟုတ်တော့ဘူးအဲ့လိုမဟုတ်တော့ဘူးဘာပြောမှမသိဘူးဖြစ်တာအဲကင်မရာကြီးရှေ့ရောက်လာရင်စိတ်တော့မကုန်းပြကျွန်တော်ကလေစိတ်တော့မကုန်းပြဘာလို့ဆိုတော့အခုကျွန်တော်ကအခုလက်ရှိမှာတခြားနိုင်ငံသွားဖို့စဉ်းစားနေတာပေါ့နော်အဲပြီးလို့ရှိရင်ကျွန်တော်ကအဲ့လိုမျိုးvocal training တရားလေးယူမယ်ယူပြီးလို့ရှိရင်ကျွန်တော် x factor ပြိုင်ချင်တာနည်းနည်းတော့ရည်မှန်းချက်တော့ကြည့်တယ်ဖြစ်မလားလားဖြစ်လားမလားမဖြစ်လားလားမသိသေးဘူးဒါပေမဲ့ဒီအသက်30ကျော်သွားလို့ရှိရင်ငါဒီ x factor UK မှာငါပြိုင်နိုင်ရမယ်ဆိုတော့စိတ်လေးတော့ရှိတာပေါ့နော်အဲ့လိုလေးတော့ပြိုင်ချင်တယ်ကျွန်တော်ကအဲ့လိုမျိုး unplug မှာဆိုတာပေါ့နော်ကျွန်တော်ကတောင်းနေခဲ့တဲ့နိုင်ငံဒူဘိုင်းဆိုတော့တိတ်ပြီး entertainment တွေမရှိဘူးပေါ့နော်မရှိတဲ့ခါကျတော့ကျွန်တော်ကဒီလိုမျိုးပင်ကိုအလုပ်ဒီပုံမှန်အလုပ်မရသေးတဲ့အချိန်မှာကျွန်တော်ကဒီလိုမျိုး unplug လေးတွေဆိုပြီးတော့ကိုကိုကိုဝမ်းကြောင်းရတာပေါ့နော်ဟိုမှာကုညီပေးမဲ့သူတွေကလည်းမရှိဘူးလေမရှိဘူးဆိုတော့အချိန်ပိုင်းလေးပေါ့အဲ့လိုဝင်လို့အလုပ်ရသွားတော့လေအချိန်ပိုင်းလေးလုပ်ပေါ့နောက်ပိုင်းရောက်တော့အရန်ပြင်ပန်းလာတော့အဲ့အဲ့လိုတွားပြီးတော့မစုံနိုင်တဲ့ဟာကြီးရှိရပေါ့သူတို့ကကြတော့အဲ့လိုမျိုးအဲ legally ဖွင့်ထားတဲ့ဘားကြီးရှိတာပေါ့နော်အဲ့လိုဘားလေးတွေမှာညဘက်6နိုင်ရနေ10နိုင်အဲ့လိုမျိုးတစ်ခါကျရင်9နိုင်ရနေ17နိုင်အဲ့လိုလေးဆိုပေးရပေါ့ part time တွေနဲ့လုပ်ခဲ့ရပါဟုတ်ဒူဘိုင်းဆိုတော့ပတ်စံအများကြီးရလာမှာပေါ့ထင်လို့မလေကိုရှာကိုတုံးကိုကုံဘာလို့လဲဆိုဥမာအဲခုလေဒီ Facebook မှာတက်နေသလိုပေါ့နော်ဘားဝယ်ဝယ်မြန်မာငွေနဲ့မြှောက်တာလေအဲ့လိုမျိုးပြီးရင်လည်းပထမတစ်ပတ်လောက်ပါပဲနောက်ကျတော့လည်းမြန်မာငွေနဲ့မြှောက်နေတော့တုံးချတော့အဲတခါကျလို့ရှိရင်ကိုက calculator ခောက်ပြီးတုံးထားပြီးသားလာစားပြီးပြန်ပေးလိုက်တာလာတာထုံးရယ်ဟဲ့လို့တော့ရှိကိုတိုင်းတော့မကြုံခဲ့ရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကကိုအောင်ကို visit visa နဲ့တွားပြီးတော့အလုပ်ရှာတာပေါ့နော်အဲကျွန်တော်တို့ကူညီခဲ့တဲ့သူတွေတော့ရှိတယ်အများကြီးပဲရှိတယ်ပေါ့နော်အဲသူတို့ကဘယ်လိုလဲဆိုတော့နယ်ဘက်ကသူတွေများတာပေါ့နော်နယ်ဘက်ကသူတွေများတဲ့ agent တွေကနေလိန်တာသူတို့အေဂျင့်တွေကနေလိန်တယ်လိန်ပြီးတော့ဥမာကွာဒီလိုမျိုးဒူဘိုင်းလိုပူပင်း၆တွေ့တဲ့နေရာကြီးမှာဟိုစိုက်ပျိုးရေးလုပ်ငန်းတွေလုပ်ရမယ်တို့မွေးမြူရေးလုပ်ငန်းတွေလုပ်ရမယ်တို့ချောကလက်စေးရုံတွေလုပ်ရမယ်အဲ့လိုဆိုပြီးတော့ခေါ်တယ်ခေါ်ပြီးတော့ကောင်မလေးတွေကောင်လေးတွေအများစုကိုပတ်စံနေယူတယ်ယူပြီးတော့သူတို့ကဒီဒူဘိုင်းကြီးပို့ပေးတယ်ပို့ပေးပြီးလို့ရှိရင်တိုက်ခန်းတခန်းထဲမှာထားရတာတိုက်ခန်းတခန်းထားရတယ် passport တွေတင်ထားတယ်ချိုးချော်ရလဲအိမ်ကူနဲ့လာကြရပေါ့နော်အဲ့လိုပဲအိမ်ကူတွေကအိမ်ရှင်တွေကနှိပ်ဆက်လို့ပါးတွေရိုက်နားတွေရိုက်လို့ဆိုပြီးတော့ထွက်ပြေးလာကြတဲ့သူတွေမှာဒူးနဲ့တွေအများကြီးပဲအဲ့လိုရှိရပေါ့နော်အဲဒီဒီတရားရခိုင်တုံးမှာဆိုအေဂျင့်တွေက60ရခိုင်တုံးလောက်ကမကောင်းအဲ့လိုမျိုးဘာကြောင့်လဲဆိုတော့သူတို့ကအဲ့လိုတိုက်ခန်းငှားပေးတာပြီးတိုက်ခန်းထဲမှာပိတ်ထားတာနောက်တစ်လနေအလုပ်ဆင်းရမယ်ပြောပြီးလို့ရှိရင်အဲ့တစ်လနေလို့ရှိရင်သူတို့ကတိုက်ခန်းကိုတစ်လစာပဲပေးထားတာပေးထားပြီးတော့နောက်တစ်လကျရင်သူတို့ကအဲ့ပိုင်ရှင်တွေအဲ့ဒီအေဂျင့်တွေကထွက်ပြေးသွားရောအဲ့တော့သူတို့မှအိမ်လက်ဆက်ပြလို့မရဖုန်းတော့မသုံးတတ်တဲ့သူတွေကွာအဲ့လိုမျိုးပေါ့နော်ပြီးတော့လည်းဘာသာစကားအခက်အခဲရှိတဲ့သူတွေဆိုတော့ဘယ်သူ့ကိုတိုင်လို့တိုင်ရမယ်လည်းမသိဘူးပြီးတော့လည်းတိုင်ရင်လည်းဒီရဲတွေကနေပြီးတော့ action ချက်ချင်းမယူဘူးကွာအဲ့လိုအရေးချက်ချင်းမယူဘူးသူ့လူမျိုးကမဟုတ်တာနိုင်ငံသားဆိုတော့ဒီလူမျိုးနိုင်ငံသားရေးရဌာနတွေအဲ့လိုတွေနဲ့ဆက်သွယ်အာသူတို့ကဘာသာစကားမပြောတတ်အလုပ်တွေရှုပ်ပြီးတော့လည်းအဲ့ကနေထွက်ပြေးလာကြဗီဇာတွေကတက်တန်းနေကုန်ကျွန်တော်တို့ကသွားကူညီကယ်ဆယ်တာရှိတာကြွေးအဲ့လိုမျှစားပေါ့နော်အဲ့လိုလေကြုံခဲ့ရတာပေါ့နော်ကျွန်တော်ကူညီခဲ့တဲ့သူဆိုအများကြီးချို့ဆိုလို့ရှိရင်လေအဲ့လိုမျိုးကျွန်တော်တို့နေခဲ့တဲ့ဒီဘူဒာယုံနာရှိရပေါ့အိမ်သားမှာအိမ်ပန်းချန်ထဲမှာအထုပ်တွေချပြီးအိမ်နေတဲ့သူတွေမှာအများကြီးပဲအိမ်မှာမှာကျွန်တော်တို့ကကိုတက်နိုင်တဲ့ဘက်ကနေပေါ့နော်အဲသွားကူညီပြီးသူတို့အိမ်နဲ့ဆက်သွယ်ပြီးအဲ့လိုကြီးလုပ်ပေးရတာအဓိကကတော့ဘာသာစကားမတက်တဲ့အခက်ခဲတွေပေါ့အဲ့ဒါကြီးကဘာသာစကားမတက်တော့ကိုပြောချင်တာကိုထိထိရောက်မပြောနိုင်ဘူးပေါ့အဲ့လိုခက်ခဲလေးတော့ရှိရပြဟုတ်အဲကျွန်တော်ကအလုံးမှာဆိုရင်ကျွန်တော်တရုတ်လိုပြောရတယ်တရုတ်လိုပြောတတ်တယ်ပြီးရင်ကျွန်တော်ပြင်သစ်လိုပြောတတ်တယ်ကျွန်တော်အင်္ဂလိပ်လိုပြောတတ်တယ်အဲကျွန်တော် professionalize လုပ်ထားတာကတော့အင်္ဂလိပ်စာပေါ့နော်ကျွန်တော်အင်္ဂလိပ်လိုတော့ကောင်းကောင်းပြောတတ်ပါတယ်အဲကျွန်တော်စာသင်နှစ်ကကျွန်တော်က
ာ2014ခေတ်ကစာစာပြီးတော့တင်လာပေါ့နော်စာစာပြီးတော့တင်လာတယ်စာတင်တဲ့အချိန်မှာဒီအခုဒီကျွန်တော်နိုင်ငံခြားနေပြောင်းလာပြီးတဲ့အချိန်မှာကျွန်တော် TikTok ဆော့တယ်ပေါ့အဲ TikTok ဆော့တာကနေပြီးတော့မှကျွန်တော်ကိုစာတင်တာနဲ့ပတ်သက်ပြီးတော့တည်လာကြတာပေါ့နော်အဲအဲ့ဒါနဲ့ခုတော့ပို့ပြီးတော့အဲတွင်ကြကြလေးတင်ဖြစ်တယ်ပေါ့ဟုတ်စာတင်တာကတော့ကျွန်တော်က2014လောက်ကလေးကနေစပြီးတော့တင်တာဝေဖန်တာလည်းရှိတယ်ဝေဖန်တာကပုံများတာပေါ့တည်လာဘာလို့ဆိုတော့ဒီနိုင်ငံကကိုကဘာလို့လို့ဝေဖန်တာလीဘာလို့လို့ဝေဖန်တယ်အဲချိုးချောက်ကလည်းအများကြီးပဲဥမာဗာလဲစာအုပ်ကြီးကြည့်ပြီးပြောနေတာလားလို့အင်္ဂလိပ်လိုပြောတာကိုကျွန်တော်ဆိုဟိုးငယ်စဉ်တောင်ကြီးကလေးဘဝကလေးကပြောလာစာအုပ်တောင်ကြည့်ကြမလို့နော်ဒါပေမဲ့သူတို့ကတော့အဲ့လိုမျိုးဝေဖန်ကြတာပေါ့အမျိုးမျိုးပဲဝေဖန်တာကတော့လေအဲအဲ့လိုပဲအကောင့်တွေကိုလည်း report ထူရကျွန်တော်ဆိုခောက်တော့ခောက်ပြန်ပြောင်းရတယ်အကောင့်တွေဆိုလို့ရှိရင်အခုနောက်ဆုံးအကောင့်လေအခုကျွန်တော်ရဲ့ TikTok နောက်ဆုံးအကောင့်လေအဘန်းခံထားရတယ်။ तू ကတော့အကောင့်ဆုံးအကြံဉာဏ်နေပေးတယ်။နေဘလူဒီလုတ်ဘလူဒီလုတ်ပေးဘလူဒီလုတ်ရင်ဘလူဖြစ်မယ်အဲ့လိုပြောပြပေးတယ်ပေါ့နော်။အဲပြီးတော့လေဒီလိုလေးတွေလုတ်ဒီလိုမျိုးလေးတွေ format လေးတွေချပြီးတော့လုတ်ကြည့်ဒီလိုသင်ခန်းစာလေးတွေခွဲကြည့်ပေါ့။ तू လည်းတတ်နိုင်သလောက်ကူညီပေးပါတယ်။တကယ်ချင်းတယောက်အနေနဲ့ပေါ့။တကယ်တော့လေပညာလိုအိုဒီမရှိပေါ့နော်။ကိုယ်တိုင်ကြုံမှပဲဒီဒုက္ခတွေကိုသိတာပေါ့တချို့ကျွန်တော်ငငယ်တုန်းကဆိုလို့ရှိရင်အဲကျွန်တော်ရဲ့ဒီဦးလေးပေါ့နော်ကျွန်တော်ဦးလေးမှာသူ့သားရှိတယ်ကျွန်တော်ကတကယ်တော့အဖော်တော့မမင်းဘူးပေါ့နော်ဒါပေမဲ့ကိုကလည်းကိုရဲ့ညီတဝမ်းခွဲဆိုတော့တက်စီကျင်တယ်ကွာသူတို့ကလည်းတင်းတန်းသူလိုက်တက်ပါလားငငယ်လေးဆိုတော့ကျွန်တော်တို့ဟိုကလောက်ရှိမှထင်တယ်ခုနှစ်နှစ်ရှစ်နှစ်လောက်ပဲရှိဦးမှထင်တယ်အဲ့ဒီမှာသူတို့ကတင်းတန်းကကြီးလာရင်ထားလို့ရတာပဲအင်္ဂလိပ်စာပဲဆိုတာမျိုးမဟုတ်ဘူးအဲ့လိုမျိုးမဟုတ်ဘူးပေါ့နော်ကြီးလာတဲ့အခါကျတော့ကျွန်တော်တို့မှာငယ်သေးတဲ့ငယ်ရွယ်တဲ့အချိန်မှာတော့စာပဲလုပ်လို့ရတယ်လေကြီးလာတဲ့အခါကျကျွန်တော်တို့မှာလူမှုရေးစီးပွားရေးပညာရေးအစုံပဲဗပောင်းစုံကြီးလှုပ်ရှားရတဲ့ရုန်းကန်ရတဲ့အခါကျလို့ရှိရင်ပညာရေးအတွက်ကြီးပဲတည်တဲ့အချိန်မပေးနိုင်လို့ဖြစ်သွားတာပေါ့အဲပြီးတော့လည်းကျွန်တော်အသက်ကြီးလာရတဲ့အမျှဒီအုံနောက်ရဲ့ဒီ absorption ပေါ့နော်အုံနောက်ကဆုပ်ယူနိုင်တဲ့အပိုင်းတွေလည်းလျော့နေလာတယ်ဘာလို့ဆိုကျွန်တော်တို့ကတခြားသော sector တခြားသောအကန့်တွေအကန့်တွေစဉ်းစားပြီးတွေးတောရတာများလာတယ်လीအဲ့တော့အချိန်မပေးနိုင်ဘူးဒါပေမဲ့ကျွန်တော်စီမှာလာပြီးတော့တင်တဲ့တကြရတဲ့သူတွေအများစုမှလည်းအဲ့လိုလူကြီးပိုင်းတွေရှိတယ်ကျွန်တော်ဆိုအသက်59 60တောင်မှကျွန်တော်တင်ဘူးတယ်အဲ့လိုမျိုးသူတို့ဆိုရာထူးတူးဖြေမယ်အဲ့လိုမျိုးနိုင်ငံခြားသွားဖို့နိုင်ငံခြားမှာသူရဲ့ဒီတာသမီတွေရှိလိုက်သွားဖို့အဲ့လိုမျိုးအင်္ဂလိပ်စာတင်ကြတာပေါ့နော်သူတို့တောင်တင်သေးတာပဲအဲ့တော့တကယ်တော့ပညာလိုဦးဒီရှိပေါ့ကိုကအဲဒီနိုင်ငံမှာနေမှမဟုတ်ဘူးတခြားနိုင်ငံမှာသွားမှမဟုတ်ဘူးဘာသာစကားခုကောင်းကောင်းတတ်ထားတဲ့ခါကျတော့အဲနယ်ပယ်တစ်ခုမှာကောင်းကောင်းလုပ်နိုင်တာပေါ့အဲ့လိုမျိုးအဲကျွန်တော်တို့လုပ်နေရတဲ့အလုပ်နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်နိုင်ငံခြားသားတွေနဲ့ထိတွေ့ဆက်ဆံရတဲ့အခါမျိုးပဲဖြစ်ဖြစ်ကိုကဘာသာစကားခုတတ်ထားရဲဆိုလို့ရှင်ကိုစကားထိရောက်တာပေါ့အဲမဟုတ်ဘူးဆိုရင်ကိုကဒီ level ရောက်တတ်မှာမဟုတ်ဘူးပေါ့အဆင့်တစ်ခုကတတ်မှာမဟုတ်ဘူးပေါ့အဲ့ဒါကကြတော့လေကျွန်တော်ကမှန်းမ်းပြောရရင်လေကျွန်တော်ဘယ်လောက်ထိသင်းဆိုတာဝါနာပါလဲဆိုရင်ပေါ့နော်ကျွန်တော်မှာရှိတဲ့ပညာရင်ဆွလွတ်လိုက်ဆိုတော့ပဲလုံမှာလားဆိုတော့ပဲလုံမှာကျွန်တော်ကအဲ့လိုမျိုးတွေးဟာပေါ့နော်အဲကျွန်တော်တငယ်ချင်းကလည်းပြောပါတယ်သူကလည်းအဲ့လိုသင်းတစ်ပုဒ်ကိုကောင်းကောင်းထုတ်ကြည့်လုတ်ကြည့်ပေါ့နော်အဲကျွန်တော်ကဟိုကျွန်တော်ပြောရမလားနည်းနည်းစိတ်ကစင်ကလေးယောဂခံစားနေရတာထင်ပါရဲ့လုံမယ်လုတ်လိုက်လုတ်ချင်တော့ပြန်ဖြစ်သွားပြန်ပြီပြီးရင်လည်းအဲ့လိုပဲကျွန်တော်ကအစာတင်ရင်လည်းအဲ့လိုပဲနည်းနည်းတော့ကျွန်တော်တော့ねကြီးစားထားရတယ်အဲ့လိုထင်တာပဲအဲရေးသားထားရင်တော့စိတ်ကစင်းလေးရမဖြစ်တော့ဘူးလေအဲ့ခါကျရင်နော်အဲ့ခါကျရင်ကိုကစိတ်မြန်လက်မြန်ဆိုတော့စွဲလုတ်ပြစ်မှာတခါရယ်အော်အသက်ပဲ26လေးနော်အဲ့တော့ဒီရံမအမိမပောက်ရင်ဘာမြောက်လဲပေါ့ဒါမဲ့အခုလက်ရှိမှာတော့ဘဝကြီးမှာ single ပါပဲတယောက်တည်းနေရာပို့ကောင်းတယ်နော်အဲ့တော့ကို့ချစ်ပီးရဲ့သူတွေရှိတယ်ကို့ချစ်ပီးရဲ့သူတွေအချိန်ကုန်ဆုံးတယ်အဲနောက်ကြလို့ရှိရင်ကို့လောက်ရမဲ့ဟာကြီးပို့ပြီးတော့တွေးတော့ဖြစ်တာပေါ့ရှိသားတော့မထားဖြစ်သေးပါဘူးဒီမှာဘလောက်အချိန်ထိနေမလဲကျွန်တော်အမှန်တမ်းပြောရရင်အခုတော့ပြောင်းကျင်လာတခါရယ်ဘာလို့ဆိုတော့ဟိုဒီနိုင်ငံမှာကြတော့စီးပွားရေးရပဲဖြစ်ဖြစ်ပေါ့နော်ဘတ်ပေါင်းစုံကနေပြီးတော့ကျွန်တော်တို့ဒီယော်ရဲလာတာပေါ့နော်ကျွန်တော်အတွက်ပြောတာပေါ့နော်အဲ့တော့ခြားနိုင်ငံမှာဆိုရင်ကိုအိမ်မက်ဒီအကောင့်တွေဖော်လို့ရတယ်အဲနောက်ကြလို့ရှိရင်ဒီကိုရဲ့ဒီကိုရဲ့ society ကကျေတယ်ပေါ့နော်အဲ့လိုမျိုးတွေးတယ်ပေါ့အဲအခုကျွန်တော်ကခြားနိုင်ငံသွားဖို့ပဲသွားဖို့မှကျွန်တော် passport ပြောင်းနေတာပေါ့နော် PV ကနေ PG ပြောင်းတာအလုပ်ကလည်းကျွန်တော် employment visa နဲ့ပြန်ခေါ်တဲ့အတွက်ကြောင့်မို့လို့ဒီ PV ကနေ PG ပြောင်းနေတယ်ပေါ့နော်အဲ့တော့ကျွန်တော်ကဘယ်လောက်ထိကန့်ခေလဲဆိုလို့ရှိရင်ကျွန်တော်ပြောင်းတော့မယ်ကျွန်တော် PG ပြောင်းတော့မယ်ဆိုတော့မှ passport ရုံးပိတ်သွားတာအဲအဲ့ဒါနဲ့ okay 3လပိုင်းပြန်ဖွင့်မယ်ဆိုပြီးတော့3လပိုင်းနှစ်ရက်နေကြတော့ passport ရောပြန်ဖွင့်ရော hello ဆိုပြီးတော့ပိတ်သွားတဲ့3ရက်နေကြတော့ထပ်ပြီးတော့အဲ့လိုမျိုးအဲ့တော့ဒီမှာပဲတောင့်တင်ပြီးအမွှေးတွေဖြူလာမသိပါဘူးနေရပါ